ဒီနေ့လည်းမင်္ဂလာသုတ်တန်းဆက်ပြီးနာကြားကြည့်ကြရအောင်နော်ရှင်ရောက်လာကိုဘုရားရှင်ကတတ်ချုပ်ဘကမ္မထံပေးသည့်အ내ကဝိညာဏတတ်အကြောင်းကိုမြတ်ကပြောခဲ့ပါတယ်နော်ဒီတော့ရုပ်ပိုင်းမှာဘုရားရှင်ကပထဝီဓာတ်အာဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်အာဂတဓာတ်ဆိုပြီးတော့ဓာတ်ဘယ်နှမျိုးဟောလိုက်လဲ5မျိုးယုံ28ပါးကုန်ပြီနော်ဒါနားလည်တော့ပြီနာမည်ကြတော့ဘုရားရှင်ကဝိညာဏဓာတ်တစ်မျိုးပဲရှုဖို့ရန်အတွက်ညွှန်ကြားလိုက်တယ်ဒီညွှန်ကြားချက်ဟာလည်းလက္ခဏာဟာရနိတိနိလို့ခေါ်ပါတယ်လက္ခဏာချင်းတူရာတွေကိုစုပေါင်းပြီးတော့ဘုရားရှင်ကဟောကြားတော်မူတဲ့နည်းစနစ်ဖြစ်ပါတယ်ဘယ်လိုကြောင့်လဲစိတ်နဲ့စေတသိက်တို့သည်လက္ခဏာချင်းတူနေတယ်ဘယ်လိုလက္ခဏာချင်းတူသလဲနမနလက္ခဏာလို့ခေါ်ဆိုအပ်တဲ့အာယုံသောညွတ်ကိုင်းကျိုင်းတတ်တဲ့သဘောလက္ခဏာအဖြစ်စိတ်နဲ့စေတသိက်တို့ကတူညီတယ်စိတ်သည်ဘုဆိုကြပါစို့အာနာပါနရှုတယ်အာနာပါနအလွန်ကြည်လင်တော့ပါနေတဲ့အာနာပါနပရိပါကနမိတ်ကိုအာယုံယူပြီးတော့ယောဂဝတ္တပုဂ္ဂိုလ်ကအာနာပါနဇန်နေဝင်စားတယ်ဆိုကြစို့အဲဒီအာနာပါနပထမဇန်မှာဆိုလို့ရှိရင်စိတ်စိတ္တိနံ134လုံးရှိပါတယ်သဗ္ဗစိတ္တသာတရဏစိတ္တိလို့ခေါ်ဆိုအပ်တဲ့စိတ္တိက9လုံးပကိဉ္စရတိလို့ခေါ်ဆိုအပ်တဲ့စရတိက6လုံးဘောဗနာသာဒရဏစရတိလို့ခေါ်ဆိုအပ်တဲ့ဘောဗနာစိတ်အလုံးနဲ့ဆက်ဆံတဲ့စရတိက19လုံးပင်ញင်တေစရတိလို့ခေါ်ဆိုအပ်တဲ့စရတိက1လုံးအတိစိတ်က1ခုအလုံးပေါင်းလိုက်တော့ဘယ်လောက်ရှိလဲ34ရှိပါတယ်သို့တော်လည်းဒီ34တွေကိုရည်တွက်ပြနေမယ်ဆိုရင်တော့တရားကသိမျောတော့မယ်တကယ်လက်တွေ့ရှုနေတဲ့ပုဂ္ဂိုလ်တွေကိုတော့ဒီဌာနမှာစနစ်တကျသင်ပေးနေပါလေနော်ဒီတော့အဲ့ဒီ34လုံးသောစိတ်စိတ်တွေထဲမှာဘုရားရှင်ကပုဂ္ဂိုလ်တို့ရဲ့ဣဇာတိယဓာတ်ခံနဲ့နှိုင်းချိန်ပြီးတော့တခါတည်းဝိညာဏဓာတ်လို့ခေါ်ဆိုအပ်တဲ့အသိစိတ်ကိုဥစားပေးပြီးရှုဖို့ရန်ညွှန်ကြားပေးတယ်ဒါကစိတ်တ ानु ပါဒနာနည်းလို့ခေါ်ပါတယ်တခါတော့တရားတို့လို့ပေါ့တချို့ပုဂ္ဂိုလ်တွေကြတော့ဝေဒနာကိုဥစားပေးပြီးတော့ဒီနာတရားတွေကိုရှုဖို့ဘုရားရှင်ညွှန်ကြားလိုက်တယ်ဒါဝေဒနာနုပါဒနာနည်းလို့ခေါ်ပါတယ်တချို့တ္တဝါတွေကြတော့ဘုရားရှင်ကဖတ်တာကိုဥဆောင်ပြီးတော့နာဂမထကိုသိသိရှုပွားဖို့ရန်ညွှန်ကြားပေးလိုက်တယ်ဒါကဓမ္မနုပါဒနာနည်းလို့ခေါ်ပါတယ်နော်အဲ့ဒီလိုနည်းစနစ်တွေနဲ့ဘုရားရှင်ကဒီနာပိုင်းရှုွက်တွေကိုအမျိုးမျိုးဟောထားတော့ကိုဒီဓာတ်6ပါးကမ္မထကိုရှုပွားဖို့ရန်ညွှန်ကြားတဲ့အပိုင်းမှာဝိညာဏဓာတ်ကိုရှုဖို့ရန်ညွှန်ကြားလိုက်တော့ဒါကအသိစိတ်ဝိညာဉ်ကိုဗရဏဥဆောင်ပြီးတော့ရှုဖို့ရန်ညွှန်ကြားခြင်းလို့ဒီလိုမှတ်ရတယ်ဒီတော့ဒီအသိစိတ်ဆိုတဲ့ဝိညာဏဓာတ်ဒီအလွန်ကြည်လင်တောက်ပနေတဲ့အာနာပါနပရိပါကနမိတ်အာယုံကိုရယူခြင်းသဘောပဲအာယုံယူလို့ရတဲ့သဘောလေးကိုသိတယ်လို့ခေါ်တာခုဒီထဲမှာလက်တွေ့ရှုနေတဲ့ယောဂီတွေရှိကြပါတယ်အလွန်ကျင်လင်တောက်ပနေတဲ့အာနာပါနပရိပါကနမိတ်ကလေးကိုရှုတော့လဲအာယုံယူလို့မရသေးဘူးဆိုရင်ဒီကျင်လင်တောက်ပနေတဲ့အာယုံအာနာပါနပရိပါကနမိတ်ကိုသိတယ်လို့ပြောနိုင်ပါမလားမပြောနိုင်သေးဘူးဘာဖြစ်လို့လဲအာယုံယူလို့မရနိုင်သေးဘူးရသွားပြီဆိုကြစို့နော်ကျင်လင်တောက်ပနေတဲ့အလွန်ကျင်လင်တောက်ပနေတဲ့အာနာပါနပရိပါကနမိတ်အာယုံလေးကိုမိမိကရှုလို့မြင်ပြီဆိုရင်တော့အာယုံယူလို့ရတယ်လို့ခေါ်တယ်အာယုံယူလို့ရပြီဆိုရင်ဒီကြည်လင်တောက်ပနေတဲ့အာနာပါနပရိပါကနမိတ်အာယုံကိုသိတယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်အဲ့ဒီအသိနဲ့ရှင်တွဲပြီးတော့ပထမဇန်မှာပဲဆိုကြပါစို့ဝိတေဝိဇာရပိဋိဒုက္ခဧကဂရခေါ်တဲ့ဇန်က၅ပါးတွေကိုရှင်တွဲပြီးမဖြစ်ဘူးလားဖြစ်နေတယ်ဉာဏ်နေတဲ့ခုနကပြောခဲ့တဲ့စရတိတ်30နဲ့3လုံးသောစရတိတ်တွေအလုံးဝိတဝိဇာရပိဋိဒုက္ခဧကဂရအဝင်ပါဒီနံတရားတွေလည်းအလုံးကြိုင်တူဖြစ်ကြတယ်ဖြစ်လိုက်တဲ့အချိန်ကမှအတိစိတ်ကအလွန်ကြည်လင်တောက်ပနေတဲ့အာနာပါနပရိပါကနမိတ်အာယုံဘက်တော့ညွတ်ကိုင်းဆိုင်ရင်ဝိတဝိဇာရပိတိဒုက္ခဧကဂတအစရှိနေတဲ့ဇာယင်္ဂါများဥဆောင်နေတဲ့စရတိတ်အလုံးကလည်းဒီအာနာပါနပရိပါကနမိတ်ဘက်တော့အလုံးညွတ်ကိုင်းဆိုင်
Yogan Jani did the bone Lakana go, Namana Lakana, look cover. The Namana Lakana, she did dear Alongo, Nansobiro, and Dojo, Father Janito. Namana Lakana, she did dear go Nama, Nama go the Galum Bianzia Mesido, Nansobiro, Father Janito. Nansuda the body aga, Bago Nanu Quadre. Ayon Bedo, Yogan Jani did the Bawa Lakanago, Nan Lucora. Dira Nidema, a few Gadango shoot at the Yogi Bogure Bagon Bajabali. He say, a few Gadan, I am better say go, both zombie, a few Gadan Bribaga, Name, I am border say go, both zombie shoot I do, a few Gadan Bribaga, Name, Mimigale, the Roda, Zandamari, say, oh, the Mari go to Ronami Zoloje. These say the Baba go nearly the a few young Gadan, Balibaga, Name, I am better nearly. Sega if you get time, Bribaga, Name, I am better, Newcastle. So, he's in the city can I go a dreamer, I do send her be people needed. With the Wizara, Bidi Duga, Igagada, Azachi, the City Gale. The if you get time, Bribaga, Name, I am better, when you can shine it. I didn't you can shine it. Namana Lakana, the war of it, don't you know the Cardian Fiasanga, Winyana and Dago, Shuba, so we did look Daga a young judge at the cook. Not the Kugaro. They don't mean the Saturday night game, Beroma Pio de Mada, Mashivu. Saturday don't mean the last thing at game, Pio de Mada, Beroma, Mashivu. Chicken is Saturday do the also a like Pita by, no? Pita the also the regat. Uzon needed the Adalongo Shuvalo, Jolain. Stranger needed the Adigolas, then Jombi, Yedway, you are. Tago Brana Nilo cover, no? Dira Diniama, Ayongo Yuret, a Bailima. They got Duga, Brana, Jatane, the Ataku pit. Brana Zurama, Nakushiba. Calls on Pillow Brana, Jatana, let's see. Shigani Pillow. Gonzon Pillow, Jatana, let's see. Either the Saturday Yarima, Bediaga, and you fit the Bediaga, no fit them. She was sitting at the go a drummer, a do Janu Picard, no? I didn't finish it, Yarima, they go. Oh, bring them up, Barana. Yatane, they are to be Dilo Damabi, hotter of Bam, Bello Yatana, made a duga. Puri Zaringa, Bobin Gama, Hope, Badana, Bobin Gama, Pig. She got one look, Dugo. She don't come on, Jonida, Moho. I am going Yayu, the Nea Maduga, Yatan needed a doja Dugo, Badana, Bobin Gama, the Yas of the Dilo Donka. I didn't know Badana, ni others, they go Shivalo, Johnny, now like the Lemababula, Pare. Jimmy Jola, so be Yosu Javi. Jimmy the Udella, Moho, no let a tree and breathe that dog. Pale. So the lady Ozuma, Shiminga, Yatani. Yatani Jinjo, Shimin Jola, don't let it come. Shimin the Jola, the Moho, no like Bade, a tree and breathe that the Balaresura, Bridaga, Namlebula, Danny. Any bones and any as in a Piaga Hobart, no? Tajo, when you're not at the Kugo Shubalo, Jola is. Nandia alum papa. You know, but we da about that disorder, Wayoda, Agata Dago Shuba, Yodia alum papa. Jonas Naba alum, Somadamula, Songabi, Dedanazra, Yusaja, alum, to do web chipare. Babiro di Yodinanego alum Junia, Lelu Miro. The Vambikowi, Nabizana, Abrizana, Awirazaya, Abazaha, Ababo, Duke, Kiaya. Bayo Balido Samina Nia Liza Gohnia Nazema Fiasanga Abri Zana Lodan Sure Amifi Lodan Naku Hotavar. So Lodanima Fiasan Gororenga Alonzo do Kananga Yodia Nandiarigo Niada Brinya Dirana Brinya Bahana Brinya Kore Brinya Dom Yopi Bambin Chacha Twin Madigabu Soye Landra was in a Dogaji Beluma Magong Kanhambu, Dilo Dija Hotar. Rilo Dija Hotar, Pagunjana Brinya Kodle. Yanzeni Yabioye,
ရုပ်တည်ဉာဏ်တွေကိုလက္ခဏာရတ္တပစ္စုပ္ပန်ပရဌာနိယဖြင့်ဟုတ်တိုင်းမှသောထွန်းဖော်သိတဲ့ဉာဏ်ကိုနာမရူပပရိစ္ဆေဒဉာဏ်လို့ခေါ်တယ်။ထိုယုံနာတို့ရဲ့အကြောင်းတရားတွေကိုဟုတ်တိုင်းမှသောထွန်းသိတဲ့ဉာဏ်ကိုတော့ပစ္စယပရိက္ခဉာဏ်လို့ခေါ်ပါတယ်။အဲဒီနာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိက္ခဉာဏ်နှစ်ပါးကိုဉာဏပရိညာလို့ခေါ်တယ်။ဝိပဿနာဉာဏ်၏အကျုကအယုံဖြစ်တဲ့သိသိလိုက်တဲ့တရားတွေကိုထွန်းဖော်သိမြင်နေတဲ့ဉာဏ်လေးလို့ဆိုလိုပါတယ်။ဒီရဏပရိညာဆိုတာကတော့အဲ့ဒီနာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်တို့ဖြင့်သိသိထားတဲ့အကြောင်းတရားနဲ့တကွာတော့ဒီယုတ်နံဒီရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စတရားပဲဒုက္ခတရားပဲအနတ္တတရားပဲလို့ဒီလိုစူးစမ်းဆင်ခြင်ဆုံးဖြတ်ချက်ချနိုင်တဲ့သမ္မတနာဉာဏ်နဲ့ဥရိယပြဉာဏ်ကိုဒီရဏပရိညာလို့ခေါ်ပါတယ်ဒီအကြောင်းတရားနဲ့တကွာသောယုတ်နံဓမ္မသင်္ခါရတရားတို့ရဲ့အပြည့်တက်ကိုအာယုယူပြီးရှုနေတဲ့လက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုနေတဲ့အထက်ပိုင်းဝိပဿနာဉာဏ်အလုံးကိုတော့ပဟနာပရိညာလို့ဒီလိုခေါ်ပါတယ်နော်ဒါကတော့လောကီဝိပဿနာဉာဏ်ပိုင်းပြောတာပါအဲဒီလိုပရိညာပညာသုံးချက်ဖြင့်အလုံးစုံသောယုတ်တရားနာတရားတွေကိုကိုယ်တိုင်မျက်မှောက်တွင်းဖို့မသိခဲ့ဘူးဆိုရင်သန္တရာဝစီရဲ့ဒုက္ခကြီးဘယ်လိုမှမကုန်နိုင်ဘူးလို့ဘုရားကအတိအကျဟောထားတယ်ဒီလိုအတိအကျဟောထားတယ်ဆိုရင်ယောဂီတော်ကောင်းတွေဒီယုတ်ဒီနံတွေကိုညာတပရိညာတိရဏပရိညာဗဟာနာပရိညာခေါ်တဲ့ပရိညာပညာသုံးချက်ဖြင့်ကုံစင်အောင်တွင်းဖောက်သိမြင်အောင်ကြည်ကြံကြုတ်ကိုပွားများအထောက်ဖို့မလိုဘူးလားလိုအပ်တယ်ဘုရားစကားဥထိပ်ရပန်းစင်နိုင်ဖို့တော့သိအရေးကြီးတယ်နော်ဒါကြောင့်ခုဓာတ်၆ပါးပြေးပေမဲ့လို့ဓာတ်၆ပါးရဲ့ရှုရတာမျိုးဟုတ်သလားမဟုတ်ဘူးတဲ့ဒီလိုမှတ်ပါနော်ဒါကလုပ်ငန်းခွင်ရှုတဲ့အပိုင်းလေးတွေမှာဘယ်တရားတွေကိုတို့ရှုမှနိဗ္ဗာန်ရမယ်ဆိုတာကိုကြိုတင်သိထားမှဒီတရားတွေကိုဘယ်ပုံဘယ်ပန်းဘယ်နည်းလားအပြင်ရှုရမယ်ဆိုတဲ့နည်းစနစ်ကိုလည်းဆက်လက်ပြီးလိုက်နာကျင့်သုံးနိုင်မှာဖြစ်ပါတယ်ခုဘုန်းကြီးဟောနေတဲ့အပိုင်းကဘယ်ပိုင်းကစခဲ့တယ်လဲလို့မေးတော့ဓာကြီးလေးပါးဖြင့်တမာတိထတော်လိုက်တဲ့အချိန်ခါမှာအကြည်ဓာတ်ကိုစိုက်ပြီးအကြည်ဓာတ်ခန္ဓာကိုယ်ကိုမတွေ့တော့ပဲခန္ဓာကိုယ်တစ်ခုလုံးကိုဒီကဲတုံးဖန်တုံးမှန်တုံးကဲ့သို့အကြည်တုံးကြီးအဖြစ်နဲ့မြင်ပြီးအဲဒီလိုမြင်တဲ့အချိန်ခါမှာပါရမီညင်ညောင်းနေတဲ့သူတော်ကောင်းဖြစ်ခဲ့မယ်ဆိုရင်တော့ကလအမုံကြီးလွယ်လွယ်နဲ့တွေ့တတ်ပါတယ်မတွေ့လို့ရှိရင်တော့အာဂတတ္တကိုမြင်အောင်ရှုပါဆိုပြီးဒီဘိုင်းကိုပြောခဲ့တယ်နော်အာဂတတ္တဆိုတာကယုတ်ကလတို့ရဲ့အကြပေါက်ဖြစ်တော့ထိုယုတ်ကလတို့ရဲ့အကြအပေါက်ဖြစ်နေတဲ့ဒီအာဂတတ္တကိုမြင်အောင်ရှုနိုင်ခဲ့ရင်ယုတ်ကလသွားတွေ့ဘာဖြစ်လို့လဲအာဂတဆိုတာကယုတ်ကလတစ်ခုနဲ့တစ်ခုမရောရှက်အောင်ကြားတဲ့ကပိုင်းခြားထားပြီးတဲ့နေမြေဒေသလေးတစ်ခုပဲနိုင်ငံတနိုင်ငံနဲ့တနိုင်ငံရောရှက်မှုမရှိအောင်ကြားမှာခြားထားတဲ့နေကြားဒေသလေးပဲနော်အဲ့ဒီအာဂတတကိုမြင်ပြီဆိုတာနဲ့ကလအမှုန်လေးတွေစတွေ့ပြီတွေ့လိုက်တဲ့အချိန်ကမှယောဂီပုဂ္ဂိုလ်အများစုမှာဘာဖြစ်တတ်တယ်ဒီကလအမှုန်လေးတွေကတိတ်ပြီးလင်းလင်းမြန်းမြန်းနဲ့ဖြစ်ပြီးပြည့်နေတာတွေ့တတ်တယ်အဲ့ဒီခါမှာဖြစ်ပြဆိုပြီးသွားတော့မရှုလိုက်နဲ့ရှုလိုက်လို့ရှိရင်တော့ဒီကလအမှုန်ဒီပရမတ္ထသစ္စာနဲ့မှာအသေးဆုံးအတုံးအခက်အပွဲစည်းပဲရှိသေးတယ်ပညာနယ်မှာပဲရှိပါသေးတယ်ပရမတ်နယ်လို့ခြေစုံပြစ်ပြီးတော့မဝင်သေးဘူးဒီတော့ဒီကလအမှုန်လေးတစ်ခုတစ်ခုမှာပထဝီအဘောတေဇောဝါယောစသည်ဖြင့်ဓာတ်တဘာဝတွေကိုမြင်အောင်ဆက်လက်ပြီးရှုအောင်မှာဖြစ်ပါတယ်အဲဒီလိုရှုရမယ့်အချိန်ခါမှာယောဂီပုဂ္ဂိုလ်ကဒီကလအမှုန်လေးတွေကိုအမှုန်အတိုင်းပေါ်လိုက်ပြောက်လိုက်နေတာကိုကြည့်ပြီးတော့ဖြစ်ဖြစ်ရှုခဲ့မယ်ဝိပဿနာရှုခဲ့မယ်ဆိုရင်ဘာဖြစ်တတ်တယ်လဲကလအမှုန်တွေကပညာတရားတွေဖြစ်တော့ပညာတရားတို့မြည်ဒီမှာဒီလိုအပိုင်းမှာပေါ့နော်ဉာဏ်နဲ့ကြိတ်ချေကြည့်မယ်အနိစ္စလို့ဒုက္ခလို့အနတ္တလို့ကြိတ်ချေကြည့်မယ်ဆိုရင်ကြာကြာအကြိတ်ချေမခံနိုင်ဘူးသူကပရမတ်အစစ်မဟုတ်လို့မခံနိုင်တော့ဘာဖြစ်တယ်လဲအဲ့ဒီကလအမှုန်လေးတွေကတပြေးပြေးပါပြီးတော့ဘယ်နှကအကြည်ပြင်းလိုက်ပြန်ဖြစ်သွားပြန်တယ်အကြည်ပြင်းလိုက်ပြန်ဖြစ်သွားပြီဆိုလို့ရှိရင်တော့တချို့ပုဂ္ဂိုလ်များကဘာပြောတယ်ရုပ်တည်ချုပ်သွားပြီသူတို့ဒီလိုပြောတယ်ကဲရုပ်ချုပ်ဆိုတဲ့ပုဂ္ဂိုလ်တွေကရှေ့ဆက်ပြီးတော့သူတို့ကရှုလိုက်တော့ဘာဖြစ်တယ်လဲအဲ့ဒီအကြည်ပြင်းမှာစိတ်ကိုအသာလေးမှေးပြီးတော့လျှော့ချတတ်တယ်သူကသမာဓိကလည်းရှိနေပြီလေလျှော့ချတတ်လိုက်ရင်ဘာဖြစ်သွားတယ်လဲဘဝင်ကြသွားတယ်
ဘဝင်ကြသွားတဲ့အချိန်ကမှကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကောင်းတဲ့လုပ်ငန်းပဲဖြစ်စေမကောင်းတဲ့လုပ်ငန်းပဲဖြစ်စေလေ့ကျင့်ရင်မအောင်မြင်ဘူးလားအောင်မြင်တတ်ပါတယ်ဒါကအောင်မြင်တတ်တဲ့အတွက်အဲ့ဒီဘဝင်ကြနေတဲ့လုပ်ငန်းခွင်ကိုသာဆက်လက်ပြီးလေ့ကျင့်ကြည့်ပါအောင်မြင်တယ်တဏှာကြီးလည်းရပ်တတ်တယ်နှာကြီးလည်းရပ်တတ်ပါတယ်အဲ့ဒီလိုဘဝင်ကြနေတဲ့အချိန်ကမှယောဂီပုဂ္ဂိုလ်ဘက်ကဘာပြောတတ်တယ်လဲအာယုံကမှတ်စိတ်ကအကုန်လုံးချုပ်သွားပြီဘာမှမသိတော့ဘူးဒါကိုနိဗ္ဗာန်လို့ပြောချင်ကြတယ်ဒီတော့ဒီစိတ်ဒီယုံနာပရမတ်ကိုတော့သိသေးတဲ့အစဉ်ဟုတ်သလားမဟုတ်ဘူးပထမခုနကကလအမုံလေးတွေပျောက်သွားပြီဆိုရင်ရုပ်ချုပ်တယ်အကြည်ပြင်းလိုက်ကြံနေတယ်အဲ့ဒီအကြည်ပြင်းမှာစိတ်ကိုလျှော့ချလိုက်လို့ဝင်ကြတော့ပြီဆိုရင်နံချုပ်တယ်အလုံးယုံနဲ့နံနှစ်ခုလုံးချုပ်သွားပြီဒါနိဗ္ဗာန်ဆိုင်ပြီလို့ဒီလိုပြောတော့အဲ့ဒီပြောနေတဲ့အဆင့်ဆိုရင်ခုကျောင်းကျိုးဆက်ပရိစ္ဆသမုပ္ပါကိုရှုထားတတ်တဲ့အဆင့်ရောက်ပလားမရောက်သေးဘူးနော်ယုတ်ကလတိတကုတကုမှာပထဝီယဘောတိသောဝါယောအဆင့်နဲ့အယတာဩဇာစသည်ဖြင့်ခွဲခြားစိတ်ပြပြီးရှုတတ်တဲ့အဆင့်ကိုရောက်ပလားမရောက်သေးဘူးယုတ်28ပါးကိုသုံးရင်အောင်ရှုတတ်ပလားလို့မေးရင်ကိုဘယ်လိုဖြေမလဲမရှုတတ်သေးဘူးမရှုတတ်ရင်ကိုမဖို့နိဗ္ဗာန်ရမလားလို့မေးရင်မရသေးဘူးဘာဖြစ်လို့လဲဟိုမဟာဂောပါလကသုတ်တံမှာဘုရားရှင်ကအတိအကျဟောထားပါတယ်နွားပေါင်းကိုထိန်းချောင်းနေတဲ့နွားကြောင့်သားတအုပ်ကမိမိထိန်းချောင်းနေတဲ့နွားတွေဘယ်နှကောင်ရှိတယ်လို့အတိအကျမသိဘူးနှဖြူကဘယ်နှကောင်နနီးကဘယ်နှကောင်နနဲ့ကဘယ်နှကောင်စသဖြင့်အယောင်အစင်းနေလဲဟုတ်တယ်မှဆိုမသိဘူးအဲ့ဒီလိုမသိခဲ့ရင်နွားအပေါင်းထိန်းချောင်းနေတော်လဲနွားအပေါင်းရဲ့ကြီးပွားမှုတိုးတက်မှုကိုဘယ်လိုမှဒီနွားကြောင့်သားတွေပြုလုပ်ခြင်းကမစွမ်းနိုင်ဘူးဒါကဥပမာလေးအဲ့ဒီပုံစံအတိုင်းပဲငါဘုရားရှင်ရဲ့သာသနာတော်မှာလဲဝိတယဥပါဒယလို့ခေါ်ဆိုအပ်တဲ့ဒီယုတ်တရားတွေကိုဒီယုတ်တရားတွေကဘယ်လိုအကြောင်းတရားတွေကြောင့်ဖြစ်ပေါ်နေရတယ်တတိတရပြောရင်တော့ဒီယုတ်တရားတွေကကံကြောင့်ဖြစ်တယ်ဒီယုတ်တရားတွေကစိတ်ကြောင့်ဖြစ်တယ်ဒီယုတ်တရားတွေကြတော့ဥဒုကြောင့်ဖြစ်တယ်ဒီယုတ်တရားတွေကြတော့အာဟာရကြောင့်ဖြစ်တယ်ဒီယုတ်တရားတွေကြတော့မြည်သည့်အကြောင်းတရားကြောင့်မှမဖြစ်ပါဘူးဆိုပြီးဒီလိုအကြောင်းသမုဋ္ဌာနဲ့တကွအရေးအတွက်နဲ့တကွယုတ်တရားတွေကိုဟုတ်တိုင်းမှစွာတိုးတက်မသိခဲ့ရင်မဖို့နိဗ္ဗာန်ဘယ်လိုမှမရဘူးလို့ဘုရားကအတိအကျဟောထားပါတယ်ယုံ28ပါးကိုစနစ်တကျမသိရင်မဖို့နိဗ္ဗာန်ရမလားမရဘူးလားမေးရင်ဘယ်လိုဖြေမလဲမရဘူးဒါကဘယ်လိုဟောတာလဲဘုရားဟောထားတယ်အဲ့ဒီဘုရားဟောကိုအတ္တကရာဆရာတော်ကလည်းရှင်းထားပါတယ်ယုံ28ပါးကိုဟုတ်တိုင်းမှန်စွာမသိတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာယုတ်တရားကိုသိသိထက်တဲ့ရူပပရိစ္ဆေဒဉာဏ်ဖြစ်မလားမဖြစ်ဘူးယုတ်တရားကိုမှမသိသိတတ်တဲ့ပုဂ္ဂိုလ်ကဒီယုတ်တရားကိုအာယုယူပြီးယုတ်တရားကိုမှီတွယ်၍ဖြစ်ပေါ်နေတဲ့နံတရားတွေကိုရှုတတ်မလားမရှုတတ်ဘူးမသိသိတတ်ဘူးယုတ်နံကိုမသိသိတတ်တဲ့ပုဂ္ဂိုလ်ကဒါကယုတ်တရားဒါကနံတရားလို့ယုတ်နံကိုပိုင်းခြားမှတ်တတ်တဲ့ဉာဏ်တွေကိုဖြစ်မဟုတ်မလားမဖြစ်တော့ဘူးပုဂ္ဂိုလ်တ တဝစီဝအတ္တမရှိယုံနာမြတ်တာရှိပြီဆိုပြီးဒီလိုယုံနာကိုပိုင်းခြားတဲ့လုပ်ငန်းလည်းသူမလုပ်နိုင်ဘူးဒါကယုတ်တရားဒါကနံတရားလို့ဒီယုံနာကိုခွဲတဲ့လုပ်ငန်းရက်လည်းသူမလုပ်နိုင်ဘူးဒါရင်လားဆိုတော့မကသေးဘူးယုံနာကိုမှပရမတ်ဆိုင်အောင်မသိတဲ့ပုဂ္ဂိုလ်ဖြစ်နေခြင်းကြောင့်ဒီယုတ်ဒီနံဒီဘယ်လိုအကြောင်းတရားတွေကြောင့်ဖြစ်ပေါ်နေရပါသည်ဆိုတဲ့ထိုယုံနာတို့ရဲ့မှန်ကန်တိကျနေတဲ့အကြောင်းတရားတွေကိုဆက်လက်ပြီးသိသိတတ်ပါမလားမသိသိတတ်တော့ဘာဖြစ်လို့လဲယုံနာမှမသိတဲ့ပုဂ္ဂိုလ်တယောက်ကယုံနာရဲ့အကြောင်းကိုလိုက်ပြီးသိသိတတ်ဖို့ဆိုတာဖြစ်နိုင်ပါဦးမလားမဖြစ်နိုင်ဘူးကဲယုံနာလည်းမသိဘူးယုံနာရဲ့အကြောင်းတရားလည်းမသိဘူးဆိုရင်အကြောင်းတရားနေတဲ့ကတယောက်နာနေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးတော့ဝိပဿနာရှုနိုင်ပါဦးမလားမရှုနိုင်ဘူးမှန်ကန်တိကျတဲ့ဝိပဿနာဉာဏ်မဖြစ်ခဲ့ရင်ထိုပုဂ္ဂိုလ်တဏ္ဍာမှာမဉဏ်ပုံဉာဏ်ပေါ်ပါမလားမပေါ်နိုင်ဘူးလို့ဒီလိုအထက်ကကအတိအကျရှင်းထားတယ်ဒါကြောင့်ဘုန်းကြီးတို့မဲ့ဖို့နိဗ္ဗာန်ရရှိရဲ့အတွက်ဒုက္ခသစ္စာသမုဒယသစ္စာအမိယနေတဲ့ဒီယုတ်တရားနံတရားအကြောင်းတရားအကျိုးတရားတွေကိုတော့စနစ်တကျသိဖို့မလိုဘူးလားလိုအပ်နေပါတယ်နော်လိုအပ်တဲ့အတွက်ကြောင့်ကိုဒီနေရာမှာလဲခုနကဓာတ်ကြီးလေးဘက်ကိုပြည်တယ်ပြီးတော့သမာဓိထူထောင်လိုက်တဲ့အပိုင်းမှာအာဂတတ္တကိုမြင်လို့ယုတ်ကလကလေးတွေစမြင်တဲ့အပိုင်းမှာယုတ်28ပါးကိုသိတဲ့အဆင့်မရောက်သေးဘူး
မရောက်သေးတဲ့အတွက်တို့ယောဂီပုဂ္ဂိုလ်ကဘာလုပ်ရမလဲအဲ့ဒီယုတ်ကလခေရီရဲ့ပေါ်တာပြောက်တာဖြစ်တာပြက်တာကိုအာယုံမယူရဘူးယူလိုက်ရင်ပို့ပြီးတော့လင်းမြင်မြင်ကြီးဖြစ်ပြနေတာသွားတွေ့မယ်တွေ့လိုက်တဲ့ဒီဇိုင်းနဲ့တည်းဒီယုတ်ကလကလေးတွေတက်ခွဲဖို့ယုတ်ကလတစ်ခုတစ်ခုမှာပထဝီအာဘောဒီဇောဝါယောဆိုတဲ့ဒီတက်ကြီးလေးပါရှုဖို့သိခက်သွားမယ်ခက်သွားတဲ့သူကတစ်ဖက်သက်ကြည့်ရတယ်ဘယ်လိုကြည့်ရမလဲပေါ်တော်ပြောက်တာကိုနှလုံးမသွင်းနဲ့ဖြစ်တာပြက်တာကိုနှလုံးမသွင်းနဲ့ဓာတ်ကိုပဲဆက်လက်နှလုံးသွင်းရတယ်ဘယ်ပုံပဲဘယ်နည်းလားအဖြစ်နှလုံးသွင်းမလဲလို့မေးရင်တော့တကိုယ်လုံးကိုခြုံပြီးတော့ပေါ့မာတဲ့သဘောလေးရှုလိုက်အမှုံလေးတစ်ခုမှမာတဲ့သဘောရှုလိုက်ကြောက်သွားပလိစီနောက်တမှုပြောင်းပြီးစိုက်ကြည့်မာတဲ့သဘောရှုလို့သဘောမပေါက်သေးဘူးတကိုယ်လုံးမှာခြုံပြီးမာတဲ့သဘောတော့မဟုတ်အကုန်လုံးပေါ့နော်အမှုံအလုံးကိုခြုံပြီးမာတဲ့သဘောရှုလိုက်တမှုံလောက်မှမာတဲ့သဘောရွေးပြီးရှုကြည့်လိုက်အဲ့ဒီလိုတက်ခလေ့ကြည့်လိုက်ရင်နောက်တော့မာတဲ့သဘောလေးတစ်ခုသဘောပေါက်တတ်တယ်အမှုံတိုင်းမှာရှုလိုက်တဲ့အမှုံတိုင်းပေါ့အကုန်လုံးအမှုံတွေကိုစီအောင်တော့မရှုနိုင်ဘူးဘာဖြစ်လို့လဲခန္ဓာရင်တစ်ခုမှာဉာဏ်နဲ့ရှင်းတွေ့ကြည့်လို့ရာကောင်းလို့ရှင်းတွေ့လို့သာရာကောင်းလို့ရှင်းကြည့်တွေ့ကြည့်မယ်ဆိုရင်တော့ဒီအမှုံတွေဟာဒေါနိမတ္တာတစိသားခံရှိမယ်ဆိုပြီးဒီလောက်ထိဖော်ပြထားပါတယ်ပရမဏုမျိုးခန့်သို့မဟုတ်ပရမဏုမျိုးတဲ့အစာပေါင်းများစွာသိမဲ့ဒီယုတ်ကလအမှုံပေါင်းတစိသားခံလို့ရှိတော့အကုန်လုံးဂုံစီအောင်တာဝကတွေရှုနိုင်မလားလို့မေးရင်မရှုနိုင်ပါဘူးရှုနိုင်တဲ့ယုတ်ကလလည်းအနည်းငယ်ရှိမယ်မရှုနိုင်တဲ့ယုတ်ကလနိုင်ကပိုးပြီးတော့များဝယ်ရရှိပါတယ်အနေများကဘာပေါ်မူတည်တဲ့လို့မေးရင်တော့အတိတ်ကသန္တရာအဆက်ဆက်ကစီးပူးခဲ့တဲ့ပါရမီအရှင်ဝါကြောင့်ဖြစ်ပေါ်လာတဲ့ဉာဏ်အနုဘောအပေါ်မူတည်ပါတယ်ဉာဏ်အနုဘောကကြီးခဲ့ရင်တော့ခမ်းများများတချို့တော့ဝယ်ရှုလို့ရမယ်ဉာဏ်အနုဘောကသိနေရင်တော့ခဏနေတချို့တော့ပဲရှုရမယ်ဆိုပြီးတော့ဟိုအနုပရသုတ်တံဒီကမှာဖွင့်ဆိုထားပါတယ်ဒါကြောင့်ဒီကိုယ်လုံးမှာသို့မဟုတ်အမုံအလုံးကိုခြုံငုံပြီးတော့မာရသဘောစိုက်လိုက်အမုံလေးတစ်ခုမှာမာရသဘောစိုက်လိုက်စသဖြင့်ဒီလိုပြောင်းလဲလိုက်တဲ့အခါမှာဉာဏ်ကထက်လာပြီဆိုရင်တော့နောက်တော့မာရသဘောလေးကိုရှုတဲ့အမုံတိုင်းမှာတော့သဘောပေါက်တတ်ပါတယ်အဲဒီလိုသဘောပေါက်လာပြီဆိုရင်နောက်တစ်ဆင့်ဘာအတွက်မလဲမာရကျမ်းနာ2ခုလောက်2ခုရရင်3ခု3ခုရရင်4ခုစသဖြင့်ဒီဖြည်းဖြည်းတိုးရှုကြည့်ပါအဲဒီလိုရှုလိုက်တဲ့အပိုင်းမှာဘုန်းကြီးဘက်ကတော့မဟောတော့မဟုတ်တယ်မှုလို့ယူဆတဲ့ကန္နာလေးတစ်ခုတော့ပါပါတယ်သို့တော့စိတ်စေရနာဖြောင်းရိုးဖြောင်းနေတဲ့တော်ကောင်းများအတွက်တော့ဟုတ်ပြီတင်ပါလေဒါပြင်တရားအထုတ်တဲ့ပုဂ္ဂိုလ်တွေထဲမှာမရိုးဖြောင်းတဲ့ပုဂ္ဂိုလ်ကရှိသလားလို့ဒီလိုတော့မေးစရာရှိတယ်အဲ့ဒါကတော့ကိုယ့်ဟာကိုယ်သိအောင်ဆန်းစစ်ပြီးတော့ဘုန်းကြီးအရာမဟုတ်တော့ဘူးနော်ဘုန်းကြီးဘက်ကပြောရမယ့်တောင်းကမပြောသင့်ဘူးဆိုတာကတော့တချို့ယောဂီတွေကနည်းနည်းလေးရေလာတဲ့မြောင်းရေလာမြောင်းပေးဆိုတာဟုတ်လားရေလာတဲ့ခါမှာမြောင်းလေးပေးလိုက်လို့ရှိရင်ရှောကနေဆိုဝင်လိုက်လာတတ်လို့ဒါပြောတာပါနော်သူတို့ဒီညကလည်းပြောခဲ့ပြီးပြီအမုံတစ်ခုမှမာတဲ့သဘောကျန်တဲ့သဘောလေးတဲ့သဘောကအကောင်းနေဟိုပြော့တဲ့ချောတဲ့သဘောပေါ့တဲ့သဘောဒီသဘောတွေကမကောင်းပျော်ချောဖို့ဆိုတဲ့ဒီသဘောတရားအကောင်းနေတဲ့အမုံမှလည်းမာကျန်းလေးမကောင်းဘာဖြစ်လို့လဲစွန့်ရင်ရင်မတူကြဘူးနော်တမုံအတွင်းမှာပြောတာပါဒီတမုံမှာမာကျန်းလေးအကောင်းမဲ့ဟိုတမုံကြတော့ပျော်ချောဖို့အကောင်းရင်လည်းအကောင်းတတ်တယ်ဒီသဘောရှိတယ်နောက်တစ်ခုယိုစီးတဲ့သဘောနဲ့ဝယ်စီးတဲ့သဘောခုလိုယုတ်ကလတိကိုရှုတဲ့အပိုင်းလေးတွေမှာယိုစီးတဲ့သဘောကတော့ဒီကိုယ်လုံးကိုခြုံပြီးရှုစဉ်အခါကလို့စီးဆင်းနေတဲ့သဘောတွေသိမတွေ့တော့ဘူးစွတ်စွနေတဲ့သဘာဝစီးဆင်းတယ်လို့ဉာဏ်နဲ့မှာယူဆရတဲ့သင်မြင်နေရတဲ့သဘာဝမြင်နေရတဲ့သဘာဝလေးတစ်ခုတော့တွေ့တယ်ဒါပေမဲ့ရေတွေဓမိုင်လောက်စီးဆင်းနေတယ်သင်ရှားရှားတဲ့စီးဆင်းတဲ့ပုံစံမျိုးတော့မဟုတ်ဘူးဘာကြောင့်လဲသူကကလအမုံလေးတွေကအလွန်သေးတယ်ပရမဏုမျိုးတဲ့အစာပေါင်းများစွာသိမဲ့ဒီအမုံလေးတစ်ခုအတွင်းမှာရေတွေကိုကြီးကြနေလို့ဖြာပြီးဆင်းနေတဲ့ပုံစံကတော့ဘယ်လိုမှမမြင်နိုင်လို့ပြောတာပါနော်စွတ်စွနေတဲ့သဘာဝစီးဆင်းနေတယ်လို့ဉာဏ်ထဲမှာထင်ရတဲ့မြင်ရတဲ့သဘာဝတစ်ခုတော့တွေ့နိုင်တယ်သို့တော့အများအားဖြင့်ဒီလိုအပိုင်းမှာဖွဲ့စည်းတဲ့သဘောကပိုအများတတ်ပါတယ်ယိုစီးဖွဲ့စည်းနှစ်ခုလုံးမထင်ဘူးလို့ပြောတာတော့မဟုတ်ဘူးနှစ်ခုလုံးတော့ထင်နိုင်တယ်ဘာဖြစ်လို့လဲယိုစီးတဲ့သဘောကခုလိုယုတ်ကလအပိုင်းရောက်လာရင်သဘာဝလက္ခဏာဖြစ်ပြီးဖွဲ့စည်းတဲ့သဘောကညကပြောခဲ့တဲ့အတိုင်းပြစ္စုပ္ပတံဖြစ်နေတတ်ပါတယ်ကျွနေတဲ့ယောဂီဉာဏ်ထဲမှာရှုထင်နေတဲ့အချင်းရာတစ်ခုဖြစ်တယ်အဲ့ဒီအချင်းရာကပိုထင်ရှားတတ်ပါတယ်
Bude the boy, ere the boy Nakushi, a London, a money the who, a dreamer, Bude the boy, ere the boy, Nakulo, Matinsha. Bude the boy, Tinshani, ere the boy, Matinshabu, ere the boy, Tinshani, Bude the boy, Matinshabu, that be by me. Galadigo Mamingi, a Baimar, Nakulon Tinshani, no? Go Yogalago, me needed a bango, go Jonida. Yogalago, Quaja Sivia be, shoe needed a bango, Jonidaba. Not a good. Togan at the ball, don't gun at the ball. Togan at the boga, the Bawa Lekana, Wayoda at the Bawa Lekana, don't gun at the boga, Wayoda, Lungan Giza, so we did Pobiata, Dinakulon Tessan. Neneli Jambiro, Sinza Diva. In Bureau, Jan Jacore, do the Chone, talk her. Talk that to the Baluka. Jambiro, don't have. Jan Sinza Gili. Good long and Gizalia Balonele. Hobaga had the Vego Lemela on Biambiro, don't have a David long on to Donla, Madon. Tautar. Taudes Rago Jansenza later, Jan don't have the volley, no? Tanya do long and Gizaliga, don't a long and Giza. Taugan at the Voliga, do your bingo, the Baba Lekana Chibar. Bon later, Daban about the dollar, Tagiliva. Any among the lady, Mammy Shulay among the cook, a dreamer, did Dajiliva go me on Sachuba. Shulay among name, Dajiliva, the Bob of Infinity, among him, Queran Chele, Namu Nasashi. Yide Yogala Amo, Majide Yogala Amo, Namu Shide. Yide Yogala among Nego Viajenga, Saku Badada, Doda Badada, Gana Badada, Zima Badada, Gaya Badada, so be Badada, Yogagu, Agio Nagu, so the Namen Hotavari. Any day, Magaya Badagara, the Golo and Nanja, she needed a Jida fit. Any Ajida, I don't let any Ajidago, I don't let a Kalaji do any Gonaga, Yegerum Padu Manolo Jampiba. Piela Gile do it that. Erima Agada Dagomium Jansa Gala Mopiam Povare. Tabine Gonaga, Yocho Desre Boguriga, Agada Dagomi on Shulani. Yogala among it, Jan do it so that the Vogo they nalevo Mayao. Mayare Adwaja, Kalakiri Ganibiro, Barbiro, Nauso, Jobiro, a Gibiana, and then Janilo is seen, and then Yochobi, Ludroga, social life. You know, Eddie Kala among lady, Dajilivago, Miao Sang, you know, Yogi Bogo, Jani, the Uba, the Yogi, or celebrity sure of her, no? Either Jira Moma Daliva, Majira Modaliva. Yesi, Nana, Lea Gonalo, Chantana Loma, Levi, Suba. Shulay, Omimu Yabi, Solution, Janide, Uba, the Yogi Guru, Sele Shubiro, Uba, the Yod Shubongo, Sele Homensino, Galana, Lidia Masono, no? Let the shoe need a bogo Yagara, Dima let it then be liver, no? Aido, Adilo Uba, the Nazalimo, Chantanama, Sle Shubiro, now listen to go to the said Shuba. Chowdana listen to go to the Majida, Yodama, Yogala among Nema, Jira among Majida among Dajiliva Sabi, Shunam Solution. To Yogi Bogo, the Uba de go Sele Shuboya, and Lanza Yadoba, Logu Dwabi. Chowdana listen to go to the Madiji, Budia Uba de Ocore, Dajiliva Nidegua, the Uba de Diego, Alum Bona and the Senate, Konamubo, Yogya, Mima, Maqueven, join on the session. Mimi Dandama Nesa Konamio Surba Dandama, Yodumi Dandama Nesa Konamio, Mudan Dandama Nesa Konamio, Bawa Yoga Deoma, the music Siluba. Yojami Mama Queva Chomio in a unit and Simulo Dilupura, no? Any Yodiani goes in the jar, then see that is solution to Yogi Bogo Baluale. To Yodiani go Midway Bido. To Yodiani go, IOUB people and Nadia go celebrate Shuba, so we deal with New Jata. Eddie Nanyadi should have been Malagonaga. Yogi Bogoga, Anabana Sroda, and the Madigo, Torontabi needed address. Nadia go should have been Mauza with the wizard of BD Duka, Egagralo, Coso Adde, Dizangabago, Bramasabi Shua. Should I have been Madi Yola, because you know. Dizanga Liga Galo, a genius of Titago, Bramaro, me on Lady Avare. Leganga Omi Dobi solution, a Dizigalisa, Sajalesa, Padaga, Sajalesa, Winaga Sajalesa, Jaitaga San,
Nangamatan sugar and a butter and Piacenga, Doni hot over and Tagramaga and Doni Quinto Tare. And this is a student listening Goro, Zeta Nubadanalo, Kore. Winaga student listening Goro, Wina Nubadanalo, Kovare. Padagan is a student listening Goro, Domanu Badanalo, Diluna Medatar. And this is Gavesa shooting Pisi, Winaga Vesa shooting Pisi, Pandaga Vesa shooting Pisi. Bello shoot, Shimbe Sicily, Allo goes on no shoe about it, no? I didn't see the Abanima, we did say that Witty Moses, Namoshi, we did Bimba machine in the city got a breed and is again. Bowen sick and so is so we don't yoshi. Breed and is sick up, what the Guma Gondon people needed, Bowen sick go breed and ilo name that had. What the Guma knows some people that the Bowen sick go, so this will be name that had. Say amuser and do At the Britannia net Sudi, Jagalama, Boat the Shama, say as him, Mabia say at the Adiga, Ganga, and the video, Pandi Betare. We did say Mapida and Tinkama, Shiboboya, at the deep winds in the city. We did say Pilayan, Yador. We did say Mapin, Songwar and the Dubian Polar. Every bonus in the Abbey, deep winds in lyrical city. Every winds in the gut. Adigamiga Atosa Yogi Boguma Nalo in Bego Pambi say Gileme, Daliva say Chuleme, Trojano, among the Gileme. Kaya Dadaga Galalo, Koso Ade, Gini among the Bavare. Now the element who jare a Jideku, Eri a Jigo, Piasinga. Babadra meet and big with it and that is it. Oh, in go to Baridoma, hot about it. You get the little dog needed. A G so we do. For your hotel. Eddie a Jigo, a telegram share of Yaga, Boeing say so be put to Tabar. Duga, you get the little dog about it. A young twin needed a G living. Gonaga. Kaya Dadaga Galalo, Coso Ade, Kaya Ajida Bare among Ligaran, alone thing it, you need it among the Duga, Bugu, the Lele Dabamu, Mashivu. Women are Ajigaro, Asian women are Ajidagara, Duga, Bugu, the Lele Daba. Pajan Dilo Bugu, the Lele Daba, Nidrelo Mino, Adiga. You don't get it. Luba, your jump to the Ludari, no? Luba Yajapita, Gango, Buton getting a Chinkaga, Togan Nema, Shin Dwendi, Nyanshi, to Nyanga Anubo, Gilo, Bubu, Delele, Dobai. Nyanga Anubo, Nene Yoni, no, Kayo, Dobai, the Boshiba. Velo John Lelo, me, no. The Nyabia needed Bowen say, Hale, say, Tuga, Citizen Yogla, kissing in the song, Shiba. Bowen say, then the Citizen Yogla, Bomyaza, go visit Nido. When say John people and there is a Yogla, Dango, Dagway Gila, but we are Dizo, Wayo, Asena, Yada, Oza, Sadi, the Vodia, Shiku, Shiku. But we are Dizo, Wayo, Asena, Yada, Oza, so be the Vodia, Shiku, Shiku. Any Shiku them, one at Yubayum Bandit. Any Yubayungale, but when saying that she will be people needed, Nyanga, Anubo, G, Gidlo, Dogbare, the Voshiba. A lot of the Yogla, say John Peter, you will say John Peter, Yogla, Dema, Dizoda Baro, the Dizoda John, and not singing Uriza Yogi Chibola. Chibola, the Uriza Yogla, Demale, one other Yubayo Babiane, to one other Yubayongale. When say that she do it, Anuboga, G, Gidlo, Dogbare, the war, Shiba. A little Doba needed a dredger. You Bowen say clear, Ma, Biobi, Delele, Dogbare, so we saga, horror. Together, Bowen say got Dogbara, Ho. When say John people, Zirizayo, to Zirizayoga is single people, Urizayo, any Yogla Dama, Bani, one other Yubayo yet, Dava Mover. Todo. A John Dia John, a Judiaga Bolayare, a Judiaro yet Dava Mugo, a John Dia Net Denzaviro, a John Dia Dovare, Bowen Sink my Dovare, so the Dilo Donava. You the Gamuri Logama, Michibula, Hijaba, Tanara, no? I don't know me. Dilo Eri Daimia go, Diniama, Buenziga, Duga, a Giliva. When women are a Gilo Covare,
Yo Ajita Nagune, deep women or Ajita, the Kupone, Ajita Benakushimle, Chakushi. Nangamatango, the Idoma Yogi Bogo, the Eddie Ajita, Chong Yogo, Trinidad, Shooter Tabi Chipuro, look at the Pajale. The Ajita, they go as well, you beat Nadia Riga, Pijare, Ubama Zaku Ajita go as well, you be Zaku, Wayne, Uzoni, and Nadia Shilonga, Disaku Ajita go maybe fit. No, when you Amia needed Ziga, when I got Jogger, women not Ajigo as well, you beat Haria Odugo, maybe on Hello and with my pet. The area Odugo, Asian women not Ajiziga, Mira, maybe pity. We did a villa at Jingamadi when they click at Yadwa. We did a song going in when they got Yampola. The bones are the Abin, a digger and a bit of Ganga. Say as in Mabiase or Dugo, Pandi Beta. Say as if Jazet Wabi say, not some fit of Buengo Bacole, Sudi, Eddie Sudi Pitanet, Loga, the boy, a song that did have can go body, no? That's your Eddie Boy, Mano Aji, Jack Ligo, Daisy that door. For women are Ajita, Daisy that and Nagamatana, Bello Saint Ray, Lilo, Mizia, no? Ponigonaga, Anabana. Padivaga Name, alone Jilin Daba need a Brivaga Namego should have you the yogi in the Ion Sagiva. Mimiga deep, Anabana Brivaga Namego, Ion Yobida, Bramazando Marigo, Jan Wenzaji Lego. Bramazando Sabi Zangava, Tinjabi to the Chinkama. To Haria Odosia Nalo in Bego, Jambira, safely Sagila. Tojingama Buemano Ajita Gulu Yoga Madan Senate should have you the Yogi Boga, Buemano Ajita Gulu Driver. Buemano Ajita Golambi, Silent at Venedi, alone Jilinda Vanida, Anabana Brivaga, Name, Ayonga, Di Buemano Ajita, Labi, Tenida Yogi Boga, Lolonet Driver. Toto Adigamiga Adoza Bogomia Majanjin, you know. Nakoma Nadi Tiwa, Domo Atenogama, Di. Alone Jilinda Vanida, Anabana Brivaga, Name, Ione, Boemano Ajine, the center of a Pia, so you cannot show that. The center of Mohobu, no? Boemano Ajima, the Anabana Brivaga, Name, so the Ioniga, dot Tenida. Hello, Tenes Rago, Bobby, the Bob Boxing and Bolly, Ponidima, Nagamadan, Sugar, Giant, then made a fine lady Shiva, Ubama Soja Bazo. Sinagakli and think Takere, Sujabazo, Deniyama. No? Kulo Name Shurame Bogoga, Yodiari goes in the Shubibi. Shubiri Abay Madi, Buemano, Agilego, Daisy B, Mimi, the Darema, Daisy Taddy, Sinagakli goes not Ayo Yudiba. Eddie Buemano, Jimadi, Sinagakli, Labi, Ponili. Eddie Zinagaha, Buemano, Agilema, Shida, Hodla, Moho, Tagaraga, Hotidarema. David Eddie Ion goes Lambi, Ion Village, the Ionga, the Bumanojima Labi, 10 years. Eddie Bozan go to Bobo and Gonaga, Anabana Brivaga, Namega, and the Buemano, Ajida, the Sedesram, Hokuto, the Buemanojima, Dobiro, 10 years. My name of Yenny, 10 the Lubo. Boemanojima, Saya, Ioni, Mimiga, Manadigara, but no later than the Veneda, Laviro, 10 years, Manadigara, 30 years, so in John, Latin Ave. I did not tell you, I think I'm going to with the wizard, I believe Duga, Igaga, for a design Gangava, Jan Daisy Lay. Design Galiga Ngalo, Saturday, Jamias of Philip, and Lulu and Madrid. Great Kajaroma. Saying I go by many daisy Tata, the Yogi Drogonga, a Diziga Sayu Fizzy, Pataga Sayu Fizzy, Winaga Sayu Fizzy, Eddie Nadia, they go celebrate Daisy Avare. I know the little Bramazan is in doing it and Nadia can sit with those and little Siva, the one of your business, no? I did those a little Nadia Ladiga, those a little, a Jamias of Finita go driven, so you know, Eddie, a Jamias of Finita, the Nadia go, Chongo Vido, Nadia Lushua, Pajole. A Longin Daba needed Anabana Brivaga, and the maid, I own Bedo. New Gang Jane needed the Voga, Aluma She. She needed at the Eddie. New Gang Jane that another option, the Nadia Alugo, Subombiro, Nadia, the Daisy.
အဲ့ဒီနန္တရားဒီဘာကိုမှီတွယ်ပြီးဖြစ်ပေါ်နေတယ်လို့မေးတော့ဟရိယဝတ္ထုရုပ်ကိုမှီတွယ်ဖြစ်ပေါ်တော့ဟရိယဝတ္ထုဟာဘာကိုမှီတယ်လို့တစ်စက်တက်ပြီးပြန်သိသိလိုက်တဲ့အခါနှလုံးအင်ကိုဖမ်းပြီးဓာလေးပါးစိုက်ကြည့်ယုတ်ကလအမုံတွေတွေ့မယ်ဟရိယတတကကလကာယတတကကလဘာဝတတကကလစိရိဇအထကလဥရိဇအထကလအရဇအထကလဆိုပြီးယုတ်ကလအမျိုးအစား6မျိုးယုတ်အမျိုးအစား54လွယ်လွယ်နဲ့တွေ့တယ်ဘာဖြစ်လို့လဲယုတ်ကမတံဘိန်းတုံးကဒီ6ဌာန42ခုဌာနရှိတဲ့ယုတ်တွေကိုမိမိကစနစ်တကျသိသိထားပြီးဖြစ်နေတဲ့အတွက်ကြောင့်အခုအချိန်ပိုင်းမှာလဲဒီဇာဏတရားတွေဘာကိုမှီဖြစ်နေတယ်လို့ပြန်ပြီးတပတ်ကြော့ပြီးသိသိလိုက်တဲ့အခါဟရိယဝတ္ထုကိုမှီတွယ်ပြီးဖြစ်ပေါ်နေတယ်ဒီဟရိယဝတ္ထုဟာလည်းဘာကိုမှီဖြစ်နေတယ်လို့ပြန်သိသိလိုက်တဲ့အခါဟရိယဝတ္ထုနဲ့အတူရှင်တွဲပြီးတော့နှလုံးအိမ်အတွင်းမှာဖြစ်ပေါ်နေတဲ့54မျိုးသောယုတ်တရားတွေကိုစနစ်တကျသိသိတတ်ပါတယ်ဒါကိုပုရိယဥပါဒယုတ်လို့ခေါ်တယ်အဲ့ဒီ54မျိုးသောယုတ်တွေကယုတ်တရားခုနကဇာဏတရားတွေကနန္တရားအဲ့ဒီမှာယုံနာနှစ်ပါးစပ်ပြီးခွဲရပါတယ်အဲ့ဒီပုံစံစနစ်အဖြစ်ပေါ့နော်ယူပါယုံကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားသတ္တယုံခန္ဓာယုံရတ္တယုံဖုဒ္ဓဘာယုံကြံနေတဲ့ဓမ္မယုံခေါ်တဲ့အာယုံ6ပါးလုံးကိုထိုက်တယ်လို့အာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုစနစ်တကျဆက်လက်ပြီးသိသိရပါတယ်အဲ့ဒီလိုသိသိရမယ်ဆိုတဲ့လုပ်ငန်းခွင်ကိုဘုရားရှင်ကဘယ်မှာညွှန်ကြားခဲ့သလဲအာနာပါနကမ္မထံကနေပြီးတော့မြတ်စွာဘုရားကမဟာသတိပရဏသုတ်တံမှာပထမစတုတ်ကကိုခုနကသရုဒ္ဓဇံသမာတိတို့စိုက်အောင်ရှုပတ်ပြီးတဲ့ယောဂီပုဂ္ဂိုလ်ကိုရှေ့တစ်ဆင့်တက်ပြီးရှုဖို့ရဘယ်လိုညွှန်ကြားလိုက်တယ်လဲဣတိဣဇဒံဝါကာယေကာယ ानु ပတိဝိဟရတိဗိဒဝါကာယေကာယ ानु ပတိဝိဟရတိဣဇဒဗိဒဝါကာယေကာယ ानु ပတိဝိဟရတိစသည်ဖြင့်ဒီလိုညွှန်ကြားပေးလိုက်တယ်အဲဒီလိုညွှန်ကြားပေးလိုက်တဲ့အချိန်ကကြတော့ဘာပြောတာလဲလို့မေးတော့ဣဇဒမှာလဲကာယကိုကျင့်ဖန်များစွာထက်ခံရှုပါဗိဒမှာလဲကာယကိုကျင့်ဖန်များစွာထက်ခံရှုပါဣဇဒဗိဒနှစ်မျိုးလုံးမှာလဲကာယတွေကိုကျင့်ဖန်များစွာထက်ခံရှုပါဆိုပြီးဒီလိုညွှန်ကြားပေးတယ်အဲ့ဒီညွှန်ကြားခြင်းနဲ့ပတ်သက်ပြီးတော့အထက်ကရတိကာမြတ်ကကာယကိုဘယ်နှမျိုးဖွင့်တယ်လို့မေးတော့၃မျိုးဖွင့်ထားတယ်ကာယ၃မျိုးဆိုတာကဘာလဲလို့မေးတော့နံပါတ်1အတ္တတပတ္တတကာယနံပါတ်2ကရဇကာယနံပါတ်3နာမကာယကာယဘယ်နှမျိုးလဲ3မျိုးမှတ်မိကြလားပြန်ပြောကြည့်သမောနံပါတ်1ကဘာလဲအတ္တတပတ္တတကာယနံပါတ်2ကကရဇကာယနံပါတ်3ကနာမကာယအဲ့ဒီကာယ3မျိုးကိုဆုံးလို့ကြောင်းအတိအကျရှင်းထားတယ်ဘုရားတို့စာပေကသိကြည့်ကြပါတယ်နော်နိဗ္ဗာန်ရောက်ကြောင်းမဂ္ဂင်7ပါးကျင့်တဲ့တရားတွေကိုဖော်ပြထားတဲ့ဒီစာပေတွေဟာအမတန်တိတိကျကျရှိနေပါတယ်ဒီတော့ဒီနေရာမှာတချို့ကနည်းနည်းလေးတန်တရားရှိကြတယ်ဒီယုတ်ကလကလေးတွေကိုတာဝကတွေဘယ်လိုမှရှုလို့မရနိုင်ဘူးဆိုပြီးဒီလိုနဲ့တန်တရားရှိကြပါတယ်ဒီယောဂီတွေထဲမှာလည်းလက်တွေ့ရှုရတဲ့ယောဂီတွေများစွာရှိနေကြပါတယ်နော်ဘုန်းကြီးတို့ကနည်းနည်းလေးတန်တရားကင်းအောင်တော့ဒီနေရာမှာဒီညနည်းနည်းလေးရှင်းလင်းတဲ့အချက်ကလေးတွေပြောဖို့ရည်ရွယ်ထားပါတယ်ဘုရားရှင်ကဒီတကြီးဓကမထံရုပ်ပိုင်းမှာဓကမထံရှုတဲ့အပိုင်းလေးမှာနွားမတကောင်ကိုသတ်ပြီးတော့ရောင်းတဲ့နွားတယောက်ျားဥပမာလေးတစ်ခုထည့်သွင်းပြီးဟောထားပါတယ်အဲ့ဒီဥပမာလေးကဘာကိုပြောလို့တလဲလို့မေးရင်တော့နွားတယောက်ျားကနွားတကောင်ကိုသတ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ပထမကျွေးမွေးတယ်မွေးမြူနေတဲ့အချိန်ကမှလည်းနွားဆိုတဲ့အမှတ်တင်ညာရှိနေသေးတယ်သတ်မယ်ဆိုတဲ့အချိန်ကျတော့နွားကိုကျိုးနဲ့ချီသတ်မယ်နေရာကိုဆွဲပြီးခေါ်သွားတယ်အဲ့ဒီအချိန်ကမှလည်းနွားဆိုတဲ့အမှတ်တင်ညာရှိသေးတယ်သတ်မယ်တိုင်တနေရာမှာခြိလိုက်ပြီးသုံးဖို့သစ်ပင်တစ်ပင်မှာဒီနွားကိုခြိထားလိုက်ပြီးခြိထားလိုက်တဲ့အချိန်ကမှလည်းနွားဆိုတဲ့အမှတ်တင်ညာရှိသေးတယ်ခြိပြီးတဲ့အခါတတ်လိုက်ပြီးဆိုကြစို့တတ်တဲ့အချိန်ကမှလည်းနွားဆိုတဲ့အမှတ်တင်ညာရှိသေးတယ်။သတ်ပြီးတဲ့ကအသေးကောင်ကြီးအတိုင်းတွေ့ပြီးထိုအချိန်ကမှလည်းနွားဆိုတဲ့အမှတ်တင်ညာရှိနေသေးတယ်။သို့တော့နွားကိုအတ္တတကြအယုတကြဥဒကြအတ္တတကြစသည်ဖြင့်အလုံးဖြက်ပြီးတော့လမ်းမလေးပြပေါင်းစုံတဲ့နေရာမှာသွားထိုင်ပြီးတော့အသားတပုံအယုတပုံဥတပုံအသေးတွေနှလုံးတွေတပုံစသည်ဖြင့်တပုံစီပုံပြီးတော့ရောက်နေတဲ့အချိန်ခါမှာဒီနွားသားယောက်ျားရဲ့စိတ်ထဲမှာငါဒီနွားရောက်နေတယ်ဆိုတဲ့စိတ်မျိုးဖြစ်သလားမဖြစ်ဘူး
လူတွေဟာလည်းငါ့ထံမှာလာပြီးတော့နွားဝယ်တယ်ဆိုတဲ့စိတ်ထားမျိုးကိုဖြစ်သလားမဖြစ်ဘူးဘယ်လိုသာဖြစ်တယ်လဲငါဟာနွားသားရောက်နေတယ်ဆိုတဲ့စိတ်ထားပဲဖြစ်တယ်လူတွေဟာငါ့ရှိမှလာပြီးတော့နွားသားပဲဝယ်နေတယ်ဆိုတဲ့ဒီစိတ်ထားပဲဖြစ်တယ်အဲ့ဒီပုံစံအတိုင်းပဲစိတ်သားတို့ဓကမတံကိုရှုပါသုံးသနေတဲ့ယောဂီပုဂ္ဂိုလ်ကဓာတ်ကြီးလေးပါးကိုမရှုတတ်ခင်မသိသိတတ်ခင်မရှုတတ်ခင်မသိသိတတ်ခင်ဆိုတာကပရမတ်တို့ခုနကယုတ်ကလကိုဓာတ်ခွဲနိုင်တဲ့အဆင့်တို့မရောက်ခင်ပြောတာနော်မသိသိတတ်ခင်မှာတော့ငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလူနာပြမစတဲ့ဒီအမှတ်တင်ညာလေးတွေရှိနေသေးတယ်သို့တော့ခုလိုစရိရကြဓာတ်ကြီးလေးပါးကိုဥတည်ပြီးတော့ရှုပါသိသိလိုက်တဲ့အပိုင်းမှာယုတ်ကလတစ်ခုတစ်ခုအတွင်းမှာတည်ရှိနေတဲ့ဓာတ်ကြီးလေးပါးကိုမြင်ပြီဥပါဒယုတ်တွေကိုလည်းဆက်လက်သိသိနိုင်ပြီတနည်းအားဖြင့်ပြောရင်တော့ခဏ၃မျိုးပြိုသွားပြီခဏဆိုတာကအတုံးခဲဆိုတာကဒီယုတ်လောကမှာတဏှတိခဏသမုဟခဏကိစ္စခဏဆိုပြီးဒီကဆရာတော်မြတ်ကခဏအတုံးခဲ၃မျိုးဖွင့်ထားပါတယ်တဏှတိခဏဆိုတာကတော့ခုနကအကြည်တက်တွေကိုတဏှတိခဏဆိုတာကဓာတ်ကြီးလေးပါးကိုခုနကဥတည်ပြီးတော့ဓာတ်ကြီးလေးပါးကိုသိသိပြီးသမာဓိထထောင်တဲ့ပုဂ္ဂိုလ်ကောင်းဆုံးအကြည်တက်စတွေ့ပြီအတုံးလိုက်အခဲလိုက်ကြည့်တွေ့တယ်အာဂတတ္တကိုမမြင်သေးဘူးအဲ့ဒီအပိုင်းမှာတဏှတိကဏဖုံးနေတယ်လို့ခေါ်ပါတယ်အာဂတတ္တကိုမြင်အောင်ရှုနိုင်လို့ကလအမှုံလေးတွေတစ်ခုစီမြင်ပြီးဆိုရင်တော့ဒါတဏှတိကဏခေါ်တဲ့အစဉ်ရုပ်အစဉ်အတုံးခဲကြီးပြိုသွားပြီအဲ့ဒါလောက်နဲ့ပရမတ်စိုက်ပြီလားဆိုတော့မစိုက်သေးဘူးကလတစ်ခုမှာပထဝီအာဘောတေဇောဝါယောအစဉ်အနတ်အယတာဩဇာစသည်ဖြင့်ခွဲခြားစိတ်ဖြာပြီးရှုနိုင်ပြီဆိုရင်တော့ဒါသမုဟကဏ္ဍခေါ်တဲ့အပေါင်းအစုရုပ်အပေါင်းအစုအတုံးခဲပြိုပြီမရှုနိုင်သေးရင်ရုပ်အပေါင်းအစုအတုံးခဲလည်းမပြိုသေးဘူးအဲ့ဒါလောက်နဲ့ကိုပြီးပြီလားဆိုတော့မပြီးသေးဘူးနောက်တော့ပါရှုအောင်မလဲဆိုတော့ကိစ္စကဏ္ဍခေါ်တဲ့ရုပ်လုပ်ငန်းကိစ္စအတုံးခဲပြိုအောင်ရှုရပါတယ်ဘယ်လိုလုပ်ငန်းကိစ္စဆိုတာသဘောပေါက်အောင်ဘုန်းကြီးနည်းနည်းလေးထပ်ပြီးတော့ပြောပါမယ်ခုယုတ်ကလတစ်ခုကိုတက်ခွက်လိုက်ရင်ပထဝီအာဘောတေဇောဝါယောအစဉ်အနယတာဩဇာဆိုပြီးတော့သဘောတရား၈ခုရှိတယ်ပဲဆိုကြပါစို့အဲ့ဒီတည်းမှာပထဝီဓာတ်ဒီပထဝီဓာတ်ရဲ့လက္ခဏာကဘယ်လိုသဘောရှိတယ်လဲကက္ခလလက္ခဏာမာတဲ့သဘောလက္ခဏာရှိတယ်သူ့ရဲ့လုပ်ငန်းကိစ္စကဘာလုပ်ငန်းကိစ္စကိုလုပ်တယ်လို့မေးတော့ပဋိဌာနရတ္တကလတ်တုကြံ9မျိုးသောရုပ်တို့ရဲ့တရားဖြစ်ခြင်းလုပ်ငန်းကိစ္စကိုသူကဆောင်ရွက်ပေးတယ်ဒီတော့ကြံ9မျိုးသောရုပ်လည်းမမြင်ဘူးဒီကလတ်တကိုအတွင်းရှိတဲ့ပထဝီဓာတ်ကိုလည်းခွဲခြားစိတ်ပြမသိဘူးဆိုရင်ဒီလုပ်ငန်းကိစ္စကိုနားလည်နိုင်ပါမလားနားမလည်နိုင်ဘူးဒီလောက်နဲ့ပြီးရလားဆိုတော့မဟုတ်သေးဘူးတံပဋိစ္စနပိစုပဋ္ဌာနာကလတ်တုယုတ်တွေကိုအောက်ကခံထားတဲ့ကဲ့သို့ခံလင့်တဲ့ကဲ့သို့တော့အချင်းရအဖြစ်ယောဂီရဲ့ဉာဏ်နဲ့မှရှုရှုထင်လာတယ်ပထဝီဓာတ်ကိုလှမ်းရှုလိုက်တဲ့အချိန်ခါမှာကလတ်တုယုတ်တရားတွေကိုသူကအောက်ကခံထားတတ်တဲ့သဘောတရားလို့ယောဂီဉာဏ်နဲ့မှထင်နေတယ်ပြီးတော့ကလတ်တုယုတ်တွေကိုမမြင်ရင်ဒီသဘောတရားလေးလည်းတွေ့နိုင်ပါမလားမတွေ့နိုင်တာအတုံးခဲပြိုရမယ်လုပ်ငန်းကိစ္စအတုံးခဲတွေပြိုသွားအနည်းစားဆုံးအကြောင်းကဘာလဲလို့မေးတော့ကလတ်တုကြံဓာတ်သုံးပါးတည်းအနိကဆုံးအကြောင်းဖြစ်နေတယ်ဒီပထဝီဓာတ်ဖြစ်ဖို့ရန်အတွက်ကအာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ခေါ်တဲ့ကြံကလတ်တုဓာတ်သုံးပါးမပါရင်ဒီပထဝီဓာတ်တစ်ခုတည်းဘယ်လိုမှဖြစ်လို့မရဘူးအဲဒီလိုစနေအဖြစ်လက္ခဏာရတ္တပိစုပရပရထဏီအဖြစ်ယုတ်ဒီနန္ဒီကိုသိသိတာကိုဘာလို့ခေါ်လဲဒိဋ္ဌိဝိသုဒ္ဓိစခန်းဉာဏ်စဉ်နိယနာမရူပပရိစ္ဆေဒဉာဏ်လို့ဒီလိုခေါ်ပါတယ်ဒီတော့ဒီကဏပြိုမပရမတ်တို့ဉာဏ်အမြင်ဆိုင်မယ်ခုနကကဏတန္တိကဏသမုဟကဏကိစ္စကဏဘယ်နှမျိုးလဲယုတ်လောကမှာ၃မျိုးအဲ့ဒီအတုံးခဲကြီးတွေပြိုမပရမတ်ကိုဉာဏ်အမြင်ဆိုင်ပရမတ်ကိုဉာဏ်အမြင်ဆိုင်မှအနတ္တဉာဏ်အမြင်လဲပေါ်မယ်ဘာကြောင့်လဲဒီကလအမုံတကုအတွင်းမှာယုတ်ပရမတ်သဘောတရား၈ခု9ခု10ခုသာရှိတယ်အကျေအခက်အခိုင်အမာနှစ်သာရအဖြစ်တည်နေတဲ့မပြည့်စည်တဲ့အတ္တဆိုတာမရှိဘူးဆိုတာထိုချင်းကမှကိုယ်တိုင်သိသွားတယ်။သိတဲ့အခါမှာအနတ္တရောင်ကြည်တော့အနတ္တဉာဏ်အမြင်ထိုချင်းကမှပေါ်လာလိမ့်မယ်။
Any Yologama, any Logana, Pio Brahmato, Yami Saidi, they on Shuba Dunda Balo, Piasin, Gororinga, the Dagament and Jizima, Adija, Hotel. What a lady, Tingajada, Gudi, Anabana Gamatama, Gonagai. Yodiadi goes religious, should have be, Nadiadi less religious, Daisy Dabi, so ye. Tobago de Shedol. Celebi Bujiame, Lungango, Gonaga, Piasinga, Idi is that Dawa Gaya Gaya Nuba, the Wihered, the Sadis. Is that a Bedama, Gayadi, go, Jivamosa, Shuba, so be Yunjani. Yunjali, Gayadi, when a Yoshi, Domio, Gonaga, Jobi. Number D, Adada, Badada, Gaya. Number Ne, Kereza, Gaya. Number Dunga Vale, Nama Gaya. Vago Adada, Badada, Gaya, Colelo Mira, Diba, Yogi Bogo, Chaudana, Liza, Nagodada, Matisi, Yogiari, Gosenja, Lizzy Tata, be fitted. Wayogodada, Liza Nagodada, Ma, John Winnie, Wayogodada, Benagushile, Chaku. Wayagodada, Chagurema, now so good at that, Dibale, Adada, Badada, Gotada. Any Adada, Badada, Gotada, Yogi Bogo. When they dwell in so that he could have the legal family deliver Sagiva, anything come up a dream, Kala among you. Any ammonia got Dagwaji, Majija would be Honia. The Mount of Moma, Patawi, Avo, Izo, Wayo, and Sin, and Na, Ayada, Oza, Twadia Vanagule, Shiku, not at the Kushi, Pale, and that's you give. And then you lady Jingamakala, a Motakuma DC needed. But we done it, now that Galatakuma DC, but we did put your ticket later, come up, and then shoot it at Banley the Kuma Bonda, at Bane Bonnet of Penacule, Gogo. You're the body of Penacushi, Gogo. Eddie, you're the body of Goguruya, about Azugo, Adada, Badada, and Kaya, look, no? No, Nabani Gaya Gabale, Kereza Gaya. Ludari, the Gobi Messalina, Mibaru, Dogo, a me people, Laya, the Yodiadigo, Kereza Gayalo, Korava, Todo. Eri Kereza Gaya, Yodiadia, Barigo Kereza Gaya, Korezrago, Tegrazia Yoga, Do Atado, Buddha, Rubani, Sewa, Uba, Darubani, so we dilo Center. Paramanda, this is an Diego Abin, Yome, so you know. Would you go to Dajiliva, the Dajiliva, Mido be people needed, Nazali Mudo, Ubada, Yodigo, Graza, Gayalo, Kovare, Dilo Center. Dilosoye, Graza, Gaya, Ayaga, Yoniza, Shiba, Gomodaula, Body. Nama Gaya Zraga, Gonaga, Biogaden. I own Tobago, I will be title people needed, Nandia, about us to way. Ponle do Gaya Benamule, Domio. Eri Domio Mayogi Bogoga, Gonaga. Nandiari go Desire Abima, Widi called say as an Abia Brahma Sabi Desia. Widi Mosi called a boy say they got a Libima, Lulone, Denziboy, and then a Kadi. Yodi Nanigo, you buy on that Diogana, Diopota, on the Mayolo, Cosu at the Al Chobago, Tedro, IUB people need a Yodi go Denzi Bide, a Bima. Nani go Denzi Bide, a Bima. The same day, the young Nandoya, a John Diago, Shafuya, a little Shafuri, a Banja and dog. A day Maranatha Zoya, I am go both of my Daisy Dabi, so to Topogo, the Boeing Man, Nadia Veloci, took up, where I am go deep, that's a talking from a Nale Dapa. You know, Eddie Gaya Benamusi, Tomio Adada Badada Gaya, Kereza Gaya. Nama Gaya, Bonledo Yodi Nani, Alan Comodola, Eddie Yodi Nani go shoot it by my Piasinga, Belu Nujale. Idi Izadawa Gaya Gaya nobody we heard the Bedawa Gaya Gaya nobody we heard the Izada Bedawa Gaya Gaya nobody we heard the Izada Male Adada Badada Gaya Ruba Kreza Gaya Nama Gaya. Bongo Gaya, Gojibamia, Taka Shuba, Veda Male, Adada Badada Gaya, Graza Gaya, Nama Gaya, Kore, Di Gaya, Gojibamia, Taka Shuba, Dilosion Jata. Losin is at a Veda, Nakulon Shua, Malamashua, Bulalo, May, Belusi, Shua.
ဒါပေမဲ့ဆရာတော်တစ်ပါးနဲ့ဒီအကြောင်းကိုဒီချိန်လုံးကလွန်ခဲ့တဲ့စနစ်ကျော်ကျော်လောက်ကဆိုကြပါစို့ယထာပုံမှာဆုံးရင်းနဲ့သုံးရတာကလည်းသင်္သမုတ်ပွဲသွားရင်ဆိုကြပါစို့နော်သင်္သမုတ်တစ်ခုသွားရင်ယထာပုံမှာဆုံးတော့ဒီအကြောင်းစက်မိကြတယ်စက်ပြီးတော့အဲ့ဒီမှာဘုန်းကြီးတို့စာပေနဲ့ရဲ့ဝဟရာလေးတစ်ခုရှိပါတယ်ဒီဝါဒရာလေးဟာဘာအနေရှိတယ်လဲဒီအကြောင်းကိုဆရာတော်ကယထာပုံမှာစက်မြင်နဲ့ဆရာတော်တစ်ပါးနဲ့ဆွေးနွေးတဲ့အကြောင်းကိုသူကတင်ပြလာတယ်တင်ပြလာတော့ဦးဇင်းကလည်းအမှတ်တမဲ့သူ့ကိုမေးလိုက်ပါတယ်ဆရာတော်အဲ့ဒီဝါဒရာဒီဆရာတော်အနေနဲ့ဘာအနေရှိတယ်လို့ယူဆတယ်လဲလို့မေးကြည့်လိုက်မေးကြည့်လိုက်တော့သူကဝိဝိဒကပ္ပနာဝိကပ္ပနာလို့ဆိုတဲ့အတဲဒီဝါဒရာဒီဝိကအနေရှိတယ်လို့သူကဒီလိုပြောတယ်ဘုန်းကြီးတို့ဇာပိနေမှာပေါ့လေအသုံးဆုံးလေးကဝါဒရာကိုသမုတ်စီအနေရှိတယ်လို့သုံးတာလည်းရှိတယ်ဝိကအနေရှိတယ်လို့သုံးတာလည်းရှိပါတယ်သမုတ်စီဆိုတာကတော့နှစ်ခုလုံးယူရတာကိုသမုတ်စီလို့ခေါ်တယ်ဝိကဆိုတာကတော့နှစ်ခုတည်းကတစ်ခုကိုပဲယူရတာကိုဝိကလို့ခေါ်ပါတယ်အဲ့တော့ဒီဝါဒရာဒီသူကတော့ဝိကအနေရှိတယ်လို့သူကပြောခြင်းတယ်ဘာကြောင့်လဲဣဇဒတတရှိုံနဲ့လည်းမညာပုံညာဆိုင်နိုင်တယ်ဣဇဒဗိဒနှစ်မျိုးလုံးရှုရင်လည်းမညာပုံညာဆိုင်နိုင်တယ်ဆိုပြီးသူကဒီလိုတင်ပြလာတယ်သို့တော့အဲ့ဒီတင်ပြချက်မှန်ကိုဘုန်းကြီးဘက်ကလည်းနည်းနည်းပြန်ပြီးတော့အကြောင်းပြပါမယ်ဘုန်းကြီးကတော့သမုတ်စီလို့ယူဆထားတယ်ဘာကြောင့်လဲအထသာလီနီအထက်ကရာဇမျက်နှာ290 291မှာလည်းဖော်ပြထားတယ်ဝိသုဒ္ဓိမေအထက်ကရာဒုတိယတွဲဇမျက်နှာ300 301မှာလည်းဖော်ပြထားပါတယ်ဟိုတန်ရုပ်အထက်ကရာကလာရတုတ်တံအဖွင့်မှာလည်းပုံစံတူအနက်တိပဲတူဖွင့်ပြထားတယ်ဘာဖွင့်ပြလဲဣဇဒခန္ဓာ၅ပါးတက်ကိုဝိပဿနာရှုုံနဲ့လည်းမညာဘယ်လို့မှမဆိုင်နိုင်ဘူးဗိဓခန္ဓာ၅ပါးတက်ကိုဝိပဿနာရှုနေုံနဲ့လည်းအရိယာမညာကိုဘယ်လို့မှမဆိုင်နိုင်ဘူးဒါကြောင့်ယောဂဝဆရာပုဂ္ဂိုလ်သည်ယံခဣဇဒခန္ဓာ၅ပါးကိုယံခဗိဓခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတာတလက်စီတင်ပြီးတော့ဝိပဿနာရှုရမယ်လို့ဒီလိုညွှန်ကြားထားတယ်အဲ့ဒီညွှန်ကြားချက်ကိုလက်ခံနိုင်ရင်ဣဇဒခန္ဓာ၅ပါးတက်ဝိပဿနာရှုနေမညာဆိုင်မလားမဆိုင်ဘူးဗိဓခန္ဓာ၅ပါးတက်ကိုဝိပဿနာရှုနေုံနဲ့လည်းမညာဆိုင်မလားမဆိုင်ဘူးနော်ဒီဥစ္စာကဒီအထက်ကရာရဲ့ညွှန်ကြားချက်တွေဟာပါဠိတော်နဲ့ညီပါဒနာလို့မေးကြရှိတယ်နော်ခုဘုရားရှင်ကဒီမာသတိပရဏသုတ်တံမှာဣတိဣဇဒံဝါကာယေကာယ ानु ပတိဝိဟရတိဗိဓဝါကာယေကာယ ानु ပတိဝိဟရတိစသဖြင့်ဣဇဒကာယဗိဓကာယတွေကိုအရှုခိုင်းတာအရှုမခိုင်းဘူးလားအရှုခိုင်းတယ်တစ်ချက်နောက်တစ်ခုခိုးဒီနေ့ကခဏပြောခဲ့တဲ့အနတ္တလက္ခဏာသုတ်တံပြန်ကြည့်ပါသတ္တမတိဟာဘေကဝေယံကိစီရူပအတိဒါနဂတပိစုပ္ပန္နဣဇဒံဝါဗိဓဝါဩလာရိကံဝါဒုက္ခမံဝါဤနာမပဏိတံဝယန္တုရေတတိကေဝသဗ္ဗရူပဏိဓမ္မမနေသောဟမတမိနမေသောအတ္တတိဧဝမေတ္တယထာဘူတံသမ္မာပညာယတတ္တဗံစသည်ဖြင့်ပိဇဝကိ၅ခုတို့ကိုဘုရားရှင်ကဝိပဿနာရှုခွင့်ညွှန်ကြားပေးနေတယ်အဲ့ဒီညွှန်ကြားတဲ့အပိုင်းလေးတွေမှာယံကိစီရူပအတိတနာဂတပိစုပ္ပန္နဣဇဒံဝပရိဒါဝမဟုတ်ဘူးလားဟောထားဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နာခန္ဓာတွေမှာလည်းဒီပုံစံအတိုင်းမဟုတ်ဘူးလားဟောထားတယ်ဘုရားရှင်ကဣဇဒခန္ဓာ၅ပါးဗိဓခန္ဓာ၅ပါးကိုရှုဖို့ရန်အတွက်ပိဿဝဂီ၅ဥတို့ကိုလည်းညွှန်ကြားမထားဘူးလားညွှန်ကြားနေတယ်ဘုရားကလည်းဣဇဒခန္ဓာ၅ပါးဗိဓခန္ဓာ၅ပါးရှုပါလို့ညွှန်ကြားတယ်အတ္တကရမြတ်ကလည်းဣဇဒခန္ဓာ၅ပါးတက်ဝိပဿနာရှုုံနဲ့မညာဘယ်လို့မှမဆိုင်နိုင်ဘူးဗိဓခန္ဓာ၅ပါးတက်ဝိပဿနာရှုနေရင်လည်းဘယ်လိုမှအရိယာမဲ့မဆိုင်နိုင်ဘူးဒါကြောင့်ယံခဣဇဒခန္ဓာ၅ပါးယံခဗိဓခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတာတလက်စီတင်ပြီးတော့ဒုနည်းဝိပဿနာရှုပါလို့ညွှန်ကြားတယ်ဘုရားဟောညွှန်ကြားချက်နဲ့အထက်ကရာရဲ့ညွှန်ကြားချက်ဒီရင်းကရေနဲ့ယမှုနာရေရောလျင်တသားတည်းဖြစ်တယ်လို့ညီညွတ်မနေဘူးလားညီညွတ်နေတယ်ဘုရားဟောဒေသနာတော်ကြီးကိုမြဲမြံခိုင်ခံ့သွားအောင်မြဲရမှာတန်ပတ်တင်းရမှာတပ်ပင်းဆိုတယ်လို့ပို့ပြီးခိုင်ခံ့အောင်အထက်ကရာမြတ်ကသုံးဖြတ်ချက်ချမသွားဘူးလားချတော့ပါတယ်ဒါကြောင့်တရားစစ်တရားမှန်ကိုလိုလားတောင့်တနေတဲ့မဉ္ဇဉ်ဘုံညာအစစ်မှန်ကိုလိုလားတောင့်တနေတဲ့တော်ကောင်းမှန်ရင်ဣဇဒခန္ဓာ၅ပါးဗိဓခန္ဓာ၅ပါးတွေကိုသိသိရမလားမသိသိရဘူးလားသိသိရပါကဲသိသိပြီးထားလိုက်တော့နောက်တစ်ချက်တက်ပြီးတော့ဘာလုပ်ရမလဲသမုဒိယဓမ္မနုပါတိဝကာယတမေဝိဟရတိဝယဓမ္မနုပါတိဝကာယတမေဝိဟရတိ
Samudiya Vaya Dhamanubadi Vagaya Dame Viharati Fiaga Dia Horekama, the Simbi the Sin Horaba. The Simbi the Sin Hore, Hoko Digum Pakon Lo Honidamio, Hoko. Padadwa Miaga, Konin Lo, Kombido, Dwajin Lo, Dware, Ascending Dwara Hodala, Hoko. Piaji Warahale Power, Mobuso, Ingoto, Tegrama Dija, Pointava. Either Yodin and Ego is that a beta, Natanama, Daisy Video, Durogonga, Baluga, a John Diari, Tinsha Fijinja, a Jojo Dinani, Tinsha Fibo, a John Diari, Chonin, a Jojo Dinani, Chonin Bo, a John Nialonoya, and is that the Boduga, the Bo and the Bodigo, Celebi, Shuba Dunga Bas of Nishnjari. Nishnjari, Manyanzi, Nia, Joyno, Pizia Brigania, Samadananya. Udiavia Nyan so that Dinyanduma Baniva. A Jodia de Tinjabi, a Jodia Tinjabi Bongo me on sure men Suro. The Jodio, a Jodia de a Jodia Pide, so that the Loga let Joga be Chibat, no? Tiro. Webon Baba Benina Avi, Shumilelo, Mayno. Pisoba, Shubo, Nisini, Nasovia, Leni Hotava, Atagra, Gabrina Vidame, Balido Jigo, Gobiole, not a needy point of no? Either any Shibu needs in it, a leg on the popular, a yamber with daughter, needs in it, the Kuya, Shibu needs in it, a young flavor for you, no? Yodin and Ego, Daisy Bibi is at the Veda, Natanama. A little Daisy Bida, Yogi, Drogonga. A day bego does be Yodin and Ego desires Daisy Doya. A me one every Nanigala, Yejido, die on Daisy. Daisy Bida, Singama. The Yodi Nani Bega, Ladalo, Legend, they does it, Hobago, Slambiro, Yonago, Vesele, Sugar. Chulelo, she and the Hobama. They needed Bondolagon, they got any Bongo the Logon to do the body. Bringing any Boma Pambito, delivers a Yonan quest. I do the Haria would go me on Palani, Bonaga, Asian Boemano, a Gidago, what do men? Any Asian Boemano, a Gidago, do like the Boemano, a Gidago, she doji, now so ji, she doji the Raga, Medicine she way. Now so Jesus Ragana, Begani says a bay, a little Kotogo and Gile Baga. You women are Gidama, but I only 10 years Rapola Lime, Eddie 10 Raga. Nada team is only there, there was chicken, so ye Gama Name, Kadina May, Dina May, Domio, the Mumuro, 10 years to Madame Chibat, no? Edo, Edilo, Name Domio, the Mumuro, Dina May go to a train, the Brisa, the Muba, John Center at the Bogo Divoya, and the chicken dodger city. Dina May digger. Edo, Dina May digger, Bello Chendle, look, me and Pony Nenelli, Ponalido, Yoman, Cook, Isobama, Sudan, and Ponango, Yoyan, and they got Sudan, and Ponango let the Boboli Mello, Tamara, no? Pony Kanging Erunga. The Roida Vaga, amazing Buddhalis, Mammy. The Gomaji, the Ushirogomia, dead the Biro, Sudan, Pieroida Vashirogomia, dead the Biro, Sudan, Pasudan. No one giant, Mayma Chibaji, so be Sudan. Yes. Then as Roiga Dido. I'm your me Bogo, the Sierra Basilo, Sudan, look, Miji. Meji lady, I think I'm a Roiga Babia, Meji. I'm your me.